ညာအနုပညာသမားကတော့အဲ့လိုမျိုးပါပေါ့ satisfaction ပေါ့ခြေနဲ့သွားရဲဆိုတာမရှိဘူးပေါ့နော်ငါကတော့ဒီနေရာလေးမှာဒီလိုလေးလှုပ်လှမ်းပူတော်ကောင်းသွားအောင်မယ်ဆိုရဲအတွေးရတော့အမြဲတမ်းရှိတယ်ဒါပေမဲ့လှုပ်ခဲ့တဲ့ဟာတော့ခြေနဲ့တယ်ကိုခြေနဲ့တယ်ပေါ့ပြောနေကြတိုင်းပဲပေါ့နော်မကဆံမာလေးအဆင်ပြေအောင်ပေါ့ဘာလို့လဲဆိုတော့အမားတို့ကဒီမော်လမြိုင်ဆိုတာလဲဒါမျိုးအကြီးပဲလေမော်လမြိုင်မှာမျိုးအကြီးပဲတော့မော်လမြိုင်မှာမရဲ့ customer တွေအများကြီးရှိရဲဆိုတော့ customer တွေကလည်းဆိုင်မာမလာဝဲခြင်းပါတယ်ဆိုင်မာလာဝဲတာမှသူတို့အဆင်ပြေပါတယ်ဆိုတော့ဒါအမဆိုင်ခွဲတွေတစ်ခုပြီးတစ်ခုသူတို့အဆင်ပြေအောင်မလိုက်ဖွင့်နေတာပေါ့နော်ကာဗီကတော့လေကစကူ customer တွေကပဲတိတ်ချစ်ဖို့ကောင်းနေလားမသိဘူးဘာလို့လဲဆိုတော့ကာဗီဘယ်ဟိုပဲဖွင့်ဖွင့်အခုဆိုလဲဒီမှာကြိတ်ကြိတ်တိုးပဲလေကာဗီဘယ်ဟိုပဲဖွင့်ဖွင့်ပါစနေလေးဘလောက်ပဲတိတိလေးပဲပါစနေချပေးပေးသူတို့ကလေလာရအောင်လာဝဲတဲ့ကသူတို့ရဲ့လွာတီပေါ့နော်သူတို့ရဲ့သစ္စာထားမှုသစ္စာရှိမှုပေါ့နော်ဆိုတော့ဒါလေးအမအရန်လဲပြန်လို့ရတယ်လို့အရန်လဲတက်မိုးထားရတယ်ဒါပြတော့အမကတစ်ချိန်ကဟိုတိတိချာချာလေးပေါ့နော်အကုန်ပြင်ဆင်ပြီးတော့လုပ်ခဲ့တဲ့အကျိုးကျေးဇူးတွေကိုခံစားရတယ်လို့ပဲအမကထင်ပါတယ်အမတို့က product ကိုထုတ်တယ်ဆိုရင် research data တွေလုပ်ပြီးတာမှ customer တွေအတွက်ကိုအမတို့ကsite chat တွေအားစ fabric အားစတခြားရွေးချယ်ပြီးတော့ထုတ်တာဆိုတော့လေဆိုတော့ဒါသူတို့တွေအဆင်ပြေကြရတယ်လို့လဲကြားရတယ်ဒါအပြင်ကိုကာဗီကိုတယောက်ချင်းစီကလေချစ်ပြီးတော့လေကာဗီရောက်လျာရဲ့ကိုလိုက်ပြီးတော့အားပေးတဲ့သူတွေလည်းဟိုကဒီကနေအရန်လဲချစ်တယ်လို့ရန်လဲတန်မိုးထားရပါတယ်ကိုလဲလို့စိုင်ဖွင့်ဖွယ်တာပထမအဆုံးစတဲ့ဖြစ်တာပေါ့နော်ဟောစိုင်ဖွင့်ဖွယ်တိတ်လည်းမသွားဘူးတော့တိတ်လည်းမသွားပြည့်ဘူးပေါ့နော်အဲဒီစိုင်ဖွင့်ဖွယ်လေးအဲမော်လမြိုင်မှာလုံမယ်ဆိုတော့ပထမတစ်ခါကိုကဒီမော်လမြိုင်မှာထိတင်ပွဲလာရင်းနဲ့ကျွလမ်းပြောရနဲ့အဲ့ဒါဒီခွန်ခွဲလေးရောက်လာတော့ဟုတ်ဟိုဒီမတိုင်ခင်တော့အကိုအဲ့လိုပေါ့ပိုက်စီးပေါ့နော်ဒါပေမဲ့ဟိုအကိုထဲကျတော့လေအကိုကတိတ်မလုပ်ဖြစ်ဘူးပေါ့နော်ဒါပေမဲ့ main ကလေးကျတော့လေအကိုမျိုးသမီးကိုယ်တိုင်ဒါဟိုတစ်ခါလေးကျတော့သူတို့လည်းလိုအပ်တာရောလိုအပ်တော့ဟိုဒီကထုတ်တဲ့ဟာလေးကိုအကိုနမူနာလေးတစ်ခုပေးတယ်ယောက်ျားလေးတုံးတဲ့ဟာပေါ့ဟုတ်တော့ဝစ်ကြီးတော့သူကပြောတယ်သူကပြောတာပေါ့နော်ဟိုသူကခါရှိခါလဲကြရတယ်ပေါ့နော်ခါလဲကြရတယ်ပေါ့ခါလဲကြရတဲ့ပြင်သူကခါနာလဲတက်တာဒါမှန်တယ်လေသူကအခုဝစ်ကြည့်လိုက်တယ်ဝစ်ကြည့်လိုက်တော့တက်တောင်တက်တာဖြစ်တယ်အကိုအနေနဲ့ပေါ့နော်တက်တောင်တက်တာဖြစ်တယ်နောက်တော့ခါနာလဲတက်တာဆိုတော့ပိုအစင်ပြေနော်ကိုတို့ကြတခါလေကြရအကိုတို့လည်းအဲ့လိုမျိုးအားသာကူလောက်တော့လေခေါင်းသီးရိုက်တော့ခါနာတက်တယ်ခါနာတက်တော့ဒါလေးဆိုတော့အစင်ပြေမှာပဲအဲ့တခုတော့ရတာပေါ့နော်ဝစ်ကြည့်တော့လေဒါလေးဝစ်ကြည့်တော့လေကွန်ဖော့ဖြစ်တယ်ပေါ့ကိုအတွက်တိတ်ပြီးတော့ဒါကြီးကလေတီးတန့်ရင်ဖြစ်မနေဘူးတော်တော်တက်တောင့်တက်တာရှိတာပေါ့နော်ဒါအဆင်ပြေတယ်ပေါ့နော်အဲ့ဒါအဆင်ပြေတော့ကိုလည်းတကားမှဟိုဟာဒါမဝက်ဘူးပေါ့နော်ဝက်ဘူးပေမဲ့ဟိုခါးစီးပေါ့ခါးနိုင်ရင်ပတ်တဲ့ခါးစီးတော့ပတ်ဘူးတယ်ပတ်ဘူးတော့လေတိတ်တော့မထူးပေါ့နော်တော်နည်းနည်းလေးမြင့်သွားတခုပဲဒါပေမဲ့ဒီကောင်ကပို့ပြီးတော့အကုတ်တက်ပေါ့နော်နည်းနည်းလေးပို့ပြီးတော့တက်တောင့်တက်တာပို့ရှိတယ်အခုကတော့စိုင်ခွဲတွေလည်းအများကြီးဖွင့်နေတယ်ပေါ့နော်ဒီတဲ့စိုင်ခွဲပေါင်းများစွာထပ်ပြီးဖွင့်နိုင်ပါစေလို့အခုဆူတောင်းပေးပါရစေ။ဒီကားအကိုအနေနဲ့ပြောတာပေါ့နော်။ဒီကားအကိုအနေနဲ့ပြောတာအကိုကိုယ်တိုင်ပြုတ်ဆောင်ရတာလဲအားရတယ်ပေါ့နော်။အားရတယ်အကောင်းဆုံးဖြစ်အောင်လဲအကိုစူးစမ်းထားတယ်။ဒီထဲမှာပါတဲ့အိုက်တာတိုင်းကလည်းတကယ်ကိုစူးစမ်းထားတယ်ဒရိုက်တာရောဖိုတိုဂရာဖီရောအကုန်လုံးပေါ့နော်ကြီးလေဒီထဲမှာတကယ်ကိုအကိုမြင်ပြောတာပါ။အကိုဆိုရင်အိုက်ကားရိုက်နေနေပေါင်း၃လေး၅ပေါင်တော့ကျသွားတယ်။အိုက်ကားရိုက်နေနေ။ဟောဒါတော့ဒါအကိုပါ။ဒီကားပေါ်မှာကိုစိတ်ထားတာပေါ့နော်စိတ်ထားတဲ့စိတ်ထားတာပေါ့ဒီကားလေးကအကိုလည်းစူးစမ်းထားတယ်ကျန်တဲ့လူလည်းစူးစမ်းထားတယ်ဒါအခုလည်းဒီနေ့ညလာမယ်ဒီနေ့ညဆိုဒီနေ့ညလာမှာပေါ့နော်စနေတနင်္ဂနွေညလာမယ်ဆိုတော့အပြည့်သက်ကြီးလည်းဒီကားလေးကြည့်လိုက်ရင်သိမှာပါအားလုံးစူးစမ်းထားတဲ့အတွက်ဟိုအပြည့်သက်ကြီးလည်းအားဖြစ်မယ်လို့ယုံကြည်ပါတယ်နှမျောတာအခုဒီရုပ်ရှင်ဇာတ်ကားတခုဖြစ်ရမယ်ဟာဘယ်လိုအစည်းရွဲဖြစ်သွားလဲကိုကတော့အဲ့လိုနှမျောတာမနှမျောတာဆိုတော့ဘယ်လိုပဲဖြစ်ဖြစ်အတခု form တခုပေါ့နော်ပုံစံတခုထွက်လာတယ်ဆိုတော့ဒါရှင်းတ်ဆရာပဲလေဟုတ်တယ်မလားရှင်းတ်ဆရာပဲရုပ်ရှင်ကကြတော့အခုမြင်ပြောရရင်လူတရာမှာ30-40လောက်ကြည့်မယ်ဆိုရင်အခုပြနေတဲ့ပုံစံကဒီလိုပေါ့မီဒီယာပေါ့ဒီ TV ကပြတဲ့ခါကြတော့လူတရာမှာ80လောက်ကြည့်ရဟုတ်တယ်အဲ့ဒီအတွက်ဟိုပြန်ကြည့်ရင်ရှင်းတ်ဆရာပေါ့ဟုတ်မလား form တခုပြောင်းသွားပြီမယ်လေပုံစံတစ်ခုပြောင်းသွားပြီမယ်လေဒါချိန်နှက်စရာပဲဟုတ်တယ်မလားလူများများပို့ကြည့်တယ်အကုန်လုံးမယ်ကိုလေးအဲ့ဒါဟိုတကယ်ဟိုအဲ့ဒါတယောက်အနေနဲ့ပေါ့နော်ဘယ်ကားမဆိုပါပဲအကုန်ကျူစာဒါပေမဲ့တော့ဟို flow ပေါ့နော်ဒီထဲမှာဖြစ်လာတဲ့ flow ပုံမှာ flow ကြတော့ကားတစ်ခါနဲ့တကားမတူဘူးပေါ့နော်တောင်ကြတော့ flow ကအကုန်လုံးဘက်ကိုအဆင်ပြေသွားတာပေါ့နော်တရုပ်ဆောင်ရတဲ့ flow အကုန်လုံးအဆင်ပြေသွားတာပေါ့ဟိုကြံတဲ့ကတော့ထူးခြားခြားကြီးအဲ့လိုမျိုးအမှတ်တရတော့မရှိဘူးအားလုံးကတော့
ခန်းနိုင်အခန်းနိုင်ပေါ့အကောင်းဆုံးဖြစ်အောင်ကြိုးစားထားတာပါဘုရားပထမတော့ကိုတို့ရိုက်တွန်းတော့အဲ့လိုမျိုးပေါ့နော်စင်စာနဲ့ပတ်သက်ပြီးတော့တိတ်အများကြီးမရှိဘူးပေါ့ဒါကိုတို့ရိုက်ပြီးွားတဲ့အချိန်ကျတော့စင်စာနဲ့ပတ်သက်ပြီးတော့အဲ့လိုတွေရှိလာတယ်ဆိုတော့ဒါတော့အချိန်နေပေါ့မူတည်ပြီးတော့လောက်ရတာပဲလေအချိန်နေပေါ့မူတည်ပြီးလောက်ရတာဆိုတော့စင်စာရှိလာဆိုတော့လဲစင်စာရှိလာတဲ့အလျောက
ဟို promotion လေးကိုတော့ဒီတရက်နေ့ရက်သူတို့လုပ်မယ်လို့ပြောပါတယ်။အနုပညာသမားကတော့အဲ့လိုမျိုးပါပေါ့ satisfaction ပေါ့ခြေနဲ့သွားရဲဆိုတာမရှိဘူးပေါ့နော်။ငါကတော့ဒီနေရာလေးမှာဒီလိုလေးလှုပ်လာရင်ပူတော်ကောင်းသွားအောင်မယ်ဆိုရဲအတွေးရတော့အမြဲတမ်းရှိတယ်။ဒါပေမဲ့လှုပ်ခဲ့တဲ့ဟာတော့ခြေနဲ့တယ်ကိုခြေနဲ့တယ်ပေါ့။ဟုတ်တယ်အဲ့တော့အဲ့ဒါကတော့အကိုတို့ကတော့ experience ပေါ့နော်။နည်းနည်းလေးထိပေမဲ့လည်းဟိုဥစားပုံစံအရတက်တောင့်တက်တာဖြစ်အောင်အကိုတို့ကလှုပ်ပေးလို့ရတာ။ဒါပေမဲ့တချို့အခန်းတွေကျတော့တခြားအခန်းတွေကျတော့သူတို့တကယ်ချတယ်တကယ်ချတယ်။တချို့အခန်းတွေပေါ့နော်သူတို့ကိုမပါတဲ့အခန်းပေါ့ကိုရိုက်တဲ့အခန်းကတော့ကိုနဲ့သူနဲ့နည်းနည်းလေးကလေးတွေနဲ့ညှိပြီးတော့လောရတော့အဆင်ပြေတယ်။ဒါပေမဲ့တချို့အခန်းတွေကျတော့တကယ်ချတယ်။တချို့ကအကိုတို့ရိုက်တဲ့ကားတွေဆိုတော့တကယ်ချတာပဲ။တကယ်ချအကိုလည်းတကယ်ချခံရတာပဲ။ဒါကလေးမီးတွေပါရောပွင့်သွားကျယ်လာရင်မြင်သွားတာတကယ်မြင်လား။ဘယ်လိုခေါ်မလဲ။အရက်တောက်တဲ့အခန်းဆိုလေဟိုဒါပြောပြတာပါ။အခုဘာလဲပြောပြ။တကယ်တောက်တဲ့မျက်နှာနဲ့တကယ်မတောက်တဲ့မျက်နှာကွာကူကွာတယ်။ပါရဲ့လေလေထိသွားတဲ့မျက်နှာနဲ့မထိတဲ့မျက်နှာကွာကိုးကွာတယ်ဟုတ်ကဲ့ဖြစ်လာတဲ့မျက်နှာ expression တွေအားလုံးကကွာတယ်တမီးဒီလိုရိုက်မယ်နော်ဒီလိုလုပ်မယ်နော်ပြောပြီးမှလုပ်တာပါအားလုံးကညှိပြီးတော့မှအဲလိုမျိုးနည်းနည်းပေါ့နော်ပထမတော့ तू ကထိမယ်မထင်ဘူးပေါ့နည်းနည်းတော့အဲ့လိုမျိုး तू တို့ item ပို့ပြီးတော့ရအောင်ပါကားထဲမှာဆိုရိုက်ဆိုရိုက်ရတာပါဟောတော့မပြီးပြင်ကိုလည်းမကောင်း तू လည်းမကောင်းဟုတ်တယ်မလားတော့ထိုက်ရိုက်ဆိုပို့ဆိုးသွားမှာအော်နောက်တော့နောက်ကပြင်ရအောင်နောက်တစ်ခါမပြီးပြင်လို့ကောင်းထိုက်ရိုက်ပါအောင်ဆိုပို့ဆိုးသွားမှာကျွန်တော်တို့အားလုံးလည်းကြိုးစားထားပါတယ်ဒီကားလေးကပါရင်ချင်းရှိသည်မကြွကြော်ပါတော့เนาะအဲ့ကားလေးကတော့ဟိုပိတ်သက်လည်းကြိုက်မယ်လို့မျှော်လင့်ပါတယ်ဒီကားလေးကိုကျွန်တော်တို့ပါဝင်တဲ့လူတွေအားလုံးပေါ့ဒါရိုက်တာဖိုတိုဂရာဖီရောအကုန်လုံးအားလုံးကြိုးစားထားပါတယ်ပိတ်သက်ကြည့်အားပေးကြပါ